တရားအထုတ်တဲ့အလုပ်တရားနာမှုအလုပ်ရဲ့ကျင့်မှုအလုပ်ရဲ့ဆိုပြီးတော့အလုပ်နှစ်ခုတွဲထားတယ်နော်ဘုရားရှင်ကိုတော်တိုင်ကနာမှုကျင့်မှုထိုနှစ်ခုနှစ်ခုပြည့်ဝတရားရာလို့မိန့်ထားတယ်မဟုတ်လားတရားနာမှုလည်းပြည့်စုံရမယ်ဗာပြည့်စုံရမယ်ဒုတိယကျင့်မှုလည်းပြည့်စုံရမယ်တရားနာမှုပြည့်စုံပင်ညာတော်လဲကျင့်မှုမပြည့်စုံရင်တရားရနိုင်ပါမလားမရနိုင်ပါဘူးကျင့်မှုကပြည့်စုံပါရဲ့တရားနာမှုမပြည့်စုံရင်တရားမရနိုင်ပါဘူးတဲ့နာမှုကျင့်မှုထိုနှစ်ခုတစ်ခုခုကမပြည့်ဝမရမြတ်တရားဟုတ်လားတခုခုရွှင်ချက်ရှိနေမယ်ဆိုရင်တရားသီးတည်ရနိုင်ပါမလားမရနိုင်ပါဘူးတဲ့ဒါကြောင့်မို့လို့ဘုရားရှင်ဆုံးမတရားတော်ဟာဟိုအလေးကျင့်အားနယ်သေးတဲ့ပုဂ္ဂိုလ်ကျင့်ကြံမှုအားနယ်နေသေးတဲ့ပုဂ္ဂိုလ်ကြတော့အချိန်ယူရတယ်နော်အဲ့တော့တရားအရှင်လေးတွေယဉ်ကျင်းမှုရှိတာတော့မှအဲ့ဒီအတိတ်တန်လေးတွေဟာထင်ရှားလာတယ်ပေါ့ဒီစရဏဆိုတဲ့အကျင့်တတ်တွေအာနဲနေတဲ့ပုဂ္ဂိုလ်တဏ္ဏမှာဝိဇ္ဇာဆိုတဲ့အတိတ်တွေပေါ်လွင်နိုင်ပါမလားမပေါ်လွင်နိုင်သေးဘူးပေါ်လွင်ဖို့အတွက်ဒီဝိဇ္ဇာနဲ့စရဏတွဲရတယ်နော်အတိနဲ့အကျင့်အကျင့်နဲ့အတိတီလိုက်ကျင့်လိုက်ကျင့်လိုက်တီလိုက်တီလိုက်ကျင့်လိုက်ကျင့်လိုက်တီလိုက်အဲ့ဒါလို့တစ်ချိန်နဲ့တစ်ချိန်ဘာဖြစ်နိုင်ရမလဲဆက်ဆံမှုရှိရမယ်နော်ဘာရှိရမလဲအဲ့တလို့ရှိသမာဓိနဲ့နောက်သမာဓိရှိဉာဏ်နဲ့နောက်ဉာဏ်လေးတွေဆက်ဆံမှုရှိနေပြီဆိုရင်ဒီပုဂ္ဂိုလ်အတွက်ကျေးဇူးမများဘူးလားဒါကြောင့်တရားအလိုအားထုတ်တဲ့အခါကာလမှာမိမိရဲ့ဉာဏ်ဉာဏ်သွေးတို့သည်အမြဲတမ်းမြင့်မားလာအောင်ကြိုးစားနေရမယ်နော်ကြိုးစားနိုင်မှအသိဉာဏ်ရတဲ့ဗာတဲ့လေပြန်ပြောပါဦးကျိုးစားနိုင်မှအသိဉာဏ်ရတဲ့ကျိုးစားမှုမရှိရင်အသိဉာဏ်လေးရနိုင်ပါမလားဒါကြောင့်မို့လို့ဘုရားရှင်ကယောဓမ္မဝိနယီအပမတ္တဝိဟိတတိပဟာယဇာတိတန္တရံဒုက္ခတန္တံကရိတတိယောပုဂ္ဂလောအချင်းကမ္မထံဖြင့်လုပ်ငန်းဝင်နေရှိသောယောဂီပုဂ္ဂိုလ်သည်ဓမ္မဝိနည်းကြီးငါဖျားဆုံးမသောတရားချင်းစဉ်ပေါ်၌အပမတ္တောမမိမလျောသောတတိတရားလက်ကင်ထားသည်ဖြစ်၍ဝိဟိတတိနေ၏မမိမလျောသောတတိပဋ္ဌံတရားလက်ကင်ထားပြီးတော့ကျိုးစားပွားများအားထုတ်နေတယ်တဲ့ဟုတ်လားသောပုဂ္ဂလောထိုမမေ့မလျော့သောတတိတရားလက်ကင်ထားပြီးအာထုံနေသောယောဂီပုဂ္ဂိုလ်သည်သာတိတံတရံဩနတိဒုက္ခဘေကိုချိန်ပါမြတ်စွာဖြစ်စာတိဘေကပဇာပယ်စွန့်၍ဒုက္ခသာဆင်းရဲပေါင်းရင်အန္တဆုံးကိုကရိတတိမျက်မှောက်ပြုလိမ့်မယ်ဒီအပမာဒဆိုတဲ့တတိပဌံတိုင်းဤတိုင်းကြိုးကြိုးစားစားတူပွားအောင်အာထုံနေတဲ့ပုဂ္ဂိုလ်ဟာတဲ့အပယ်လေးပုံရောက်စေနိုင်တဲ့အကုသိုလ်ကိုပယ်စွန့်လို့ဟုတ်လားဒီဒုက္ခအဆုံးဖြစ်တဲ့နိဗ္ဗာန်ကိုကျေစုပြုသွားနိုင်တယ်နိဗ္ဗာန်ဟာဒုက္ခအဆုံးမှရှိတယ်နော်ခန္ဓာရဲ့အဆုံးမှရှိတယ်ပေါ့ပယ်ဆုံးမှရှိတယ်ဒီခန္ဓာအဆုံးမှနိဗ္ဗာန်ရှိတယ်အဲ့ဒီနိဗ္ဗာန်ရောက်ဖို့အတွက်ဘုရင်တို့တရားဓမ္မတွေက
นิพพานยောက်สิแต่แต่นิลันนี่โหยาบ่บ่รู้บ่ล่ะนี่กองลำมันโกญ่อปะแต่ปกโกเมียนเนี่ยตวยบ่หลูเด้หอดล่ะเอตะโลนี่กองลำมันนี่ดิโกยาบี้ดอกจิ่งกွ่นยาตวาบี้ตี้กွ่นยาตวาบี้ตบ้อปอกกွ่นยาตวาบี้ซุยตึ่งเจซูญาลาดอกดาเปดิปกโกหอดล่ะဒါကြောင့်ဂျေဆုမြတ်တဲ့သာသနာတော်ကြီးပါပဲဒီမိမိရဲ့သဒ္ဓါပညာလေးကိုရှေ့ဆောင်ထားပြီးတော့ကြိုးစားနေကြမယ်ဆိုရင်တရှင်ချင်းမှာပန်းတန်ကိုရောက်နိုင်မရောက်နိုင်တရားအားထုတ်တဲ့ပုဂ္ဂိုလ်အတွက်ဘယ်တော့မှအောက်ကျနောက်ကျမရှိဘူးတရားကလေအောက်ကျနောက်ကျဘယ်တော့မှမရှိဘူးဒီတရားတွေကကျင့်လာလေလေအသိဉာဏ်ဒီကကြံရှိလာလေပဲဟုတ်လားဒီတရားဒီအာထုလာလေလေတရားဒီနာလေလေအတိတတ်ဒီကိင်းကိင်းကိင်းကြံလိုက်လာလေပဲအင်းဝိပဿနာဉာဏ်အတိဒီဉာဏ်များနှလုံးဤထဲမှာကိင်းကြံလေလေမိမိအတွက်တန်တရာတို့ရှည်လန်းတဲ့ကာမဒါနိဗ္ဗာန်နဲ့နိလာတဲ့သဘောလားဝေးလာတဲ့သဘောလားဒီအသိဉာဏ်ကနီးအောင်ပေးတာနော်ဘသူကပေးတာတို့ဘုန်းကြီးတို့တရားဓမ္မဒီခန္ဓာရဲ့ဖြစ်စဉ်ကိုပေါ်မှာထိုးထိုးထွင်းထွင်းလုံလဆိုင်ပြီးတော့စူးစမ်းနေတဲ့အချိန်မှာခန္ဓာနဲ့ဉာဏ်ကိုတွဲထားပြီပေါ့နော်ခန္ဓာကဖြစ်တာနဲ့ပြတ်ထားလေးပြခန္ဓာဖြစ်ချင်းပြချင်းလက္ခဏာတက်ကလေးတွေကိုဉာဏ်ကလေးနဲ့ကပ်ပြီးတော့စိုက်ပြီးတမတ်ချင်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 းအကဲခတ်လို့ခတ်လို့ခတ်လို့ကြီးပြီးအဲ့ဒီနေချိန်မှာအရှုခံအာယုပေါ်မှာအရှုဉာဏ်လေးဆင့်ထားခြင်းကြောင့်ဒုက္ခသစ္စာမမေကသစ္စာတို့ဒုက္ခသစ္စာမမေကသစ္စာတို့ဒုက္ခသစ္စာမမေကသစ္စာတို့အာဒုက္ခမေကဒုက္ခမေအရှိကအနိစ္စနောက်ကမေကအရှိကတဏိဒုက္ခနောက်ကမေကအရှိကအနတ္တနောက်ကမေကတတွဲချင်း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 ကြီးပြီးတာတွေ့ချင်းနေမယ်ဆိုရင်အကုသိုလ်တွေပါမလာဘူးလားအကုသိုလ်တွေပါလာလီလီကုသိုလ်တွေကညာလာလီပဲအကုသိုလ်ပါကကုသိုလ်တို့ပွားတယ်နော်အကုသိုလ်ပါလီလီကုသိုလ်ညာလီလီပြန်ပြောပါဟုတ်ပြီအကုသိုလ်တွေပါတယ်ဆိုတာကအပယ်လေးဘုံရောက်စီတတ်တဲ့အကုသိုလ်ကိုဆိုလိုတယ်ပေါ့ဟုတ်လားဟိုယဟန္တာအနာဂတ်ယဟန္တာဖြစ်တဲ့အကုသိုလ်လောက်တော့အဆင်မမြင်သေးဘူးလေဒီအပယ်တကပိတ်စီတတ်တဲ့လောဘတွေဟာနည်းနည်းညော့သွားတာပေါ့ဒီဒေါသတတ္တိညော့လာတယ်မောဟတတ္တိတွေယက်ယက်နည်းလာတယ်နော်အကုသိုလ်တွေပါလာတော့မှရုပ်ကိုရုပ်အတိုင်းနာမ်ကိုနာမ်နဲ့သိလာတာပေါ့အဲဒီယုံနံဓမ္မသင်္ခါရတရားတို့ဤဖြစ်ချင်းလက္ခဏာတက်လေးတွေဖြစ်ချင်းလက္ခဏာတက်ကလေးတွေကိုဉာဏ်နဲ့တဖြုတ်ဖြုတ်တလုံးလုံးတရော့ရော့တမောမောလေးလန်းလို့လန်းလို့တွေ့ထီးပြီးတော့မလာဘူးလားကြီးကြီးလင်းလင်းလန်းလို့မြင်ပြီးပင်ပါပြီးခိုင်ပါပြီးဆိုသလိုကြည်လင်တန့်ရှင်သောအာဏကြည်လင်သောအာယုံဖြင့်ထိုးထိုးထွန်းထွန်းမြင်ခွင့်ရသွားပြီဆိုရင်ဒီပုဂ္ဂိုလ်တွေကျေးဇူးမများဘူးလားဒါကြောင့်မို့လို့ဒီသုတ္တံမှာဘုရားရှင်နဲ့ဘုရားရှင်ရဲ့သာသနာတော်ကြီးအလွန်ထွန်းကားနေတဲ့အချိန်ပေါ့လေဘုရားရှင်လည်းလွန်လီပြီးတော့2500ကျော်လောက်ကဗရန္တီမြို့မှာသတင်းသုံးတော်မူတာပေါ့ဗရန္တီမြို့မေဂရာဝန်တော်မှာလေအဲ့ဒီတော့အရှင်မကတ္တပမထေမြတ်ကလည်းပဲအင်းညဏ်ဒီခဏလေးမှာနိရောဓဖလတ်မပတ်ကထားပြီးတော့စဉ္ကြံကမ္မထမ်းနဲ့မှတ်နေတဲ့အရှင်ပေါ့ထိုင်ပြီးတော့တရားရတာလေးကိုမျက်မှောက်ပြုထားပြီးစဉ္ကြံဖြင့်လည်းပဲအရိယဘုံမြတ်တအောင်ကြိုးစားကြရတယ်နော်ယဟန္တာပုဂ္ဂိုလ်ဒီကလည်းပဲအချိန်ကိုရရင်ရတယ်လို့ချမ်းသာတာနေကြတယ်မို့လားရှင်သာတိပုတ္တရာမထေရမြတ်ကလည်းပဲနိရောဓဖလတ်မှာထားပြီးတော့အရှင်မကတ္တပရှိတော်မူတဲ့နေရာကိုရောက်
ပါပြေလို့လဲလို့မေးရင်အရိယာသူတော်ကောင်းကြီးတို့ဒီတရားနဲ့ပတ်သက်ပြီးဆွေးနွေးခြင်းနဲ့တဲ့ဟုတ်လားတရားတိထားတဲ့ပုဂ္ဂိုလ်ဒီတရားအကြောင်းနဲ့ပြောခြင်းဖြင့်မယောင်ရဲဘူးဆိုပါလားဟုတ်လားတရားအတိတူညံတို့ရထားတဲ့ပုဂ္ဂိုလ်တို့ဒီအာသဝကင်းကွာရဟန္တာပုဂ္ဂိုလ်တို့ဒီတရားတွေဆွေးနွေးခြင်းဖြင့် မယောင်ရဲနိုင်ဘူးတဲ့အကြောင်းရင်းရတိုင်းမှာတရားလေးဆွေးနွေးပြီးတော့ဗဟုသုတတွေယူကြတာပေါ့နော်ရှင်သာရိပုတ္တရာမထေရမြတ်ကြီးကပညာအရာဣတိတ္တရထားတဲ့ပုဂ္ဂိုလ်တည်းတဲ့ဘုရင်တို့ဒီဒုတိယအရာဣတိတ္တရတော်မူတဲ့အရှင်မဂ္ဂတ္တပအနာကိုရောက်လာဟုတ်လားအရှင်မဂ္ဂတ္တပအနာရောက်တဲ့ဆိုရင်ပဲရှင်မဂ္ဂတ္တပကသဗ္ဗံအောင်လေးမှာ ဒီတန်လေးခင်းပြီးတော့သဗ္ဗံအောက်တွေမှာလဲထိုင်စရာလေးတွေစရင်တဲ့ချိမှာပေါ့ဗျာစေငလေးလှုပ်ထားမှာပေါ့နော်အဲ့ဒီထိုင်ကုန်လေးတွေလှုပ်ထားတာထဲမှာအရှင်မြတ်ကအရှင်မဂ္ဂတ္တဘကအကျုံကျုံလေးထိုင်ရှင်သာရိပုတ္တရာမထေရမြတ်ကျုံကျုံလေးထိုင်ပြီးသင်္ကန်းလေးကိုလက်ကတော်တင်းပြီးအယုဒိပေးနေကြတယ်ကြည့်ပါရဟန္တာကြီးနှစ်ပါးအယုဒိပေးနေတာလေးကိုလှမ်းပြီးကြည်ထားဆမ်းပါဦးဘယ်လောက်လေးစ
ောင်းလိုက်တော့အရှင်ရှင်လက်အိုးလေးချီလို့ရှိရင်ဟာဗာလေးညာလေးအချို့အမြင်မတော်ဘူးအတမြင်စောင့်နေတာရှိတယ်နော်အဲ့ဒါဗုဒ္ဓဘာသာယဉ်ကျေးမှုတရားတွေမပေါ်လွင်သေးလို့ဘာဖြစ်ဖြစ်ကိုယ်တည်းကြီးတဲ့ပုဂ္ဂိုလ်ဖြစ်ငယ်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်အလေးကရုပြုသောအဖြစ်ဟင်ကာယကံကုသိုလ်တွေပြုလိုက်တာပေါ့အဲ့ဒီတော့ဒီနေ့ယန္တာမထေရမြတ်ကြီးနာပါဟာလက်အိုးလေးရှိပြီးတော့ရှင်သာတိပုတ္တရာမထေရမြတ်ကမေးပု္ပ္ပာမေးခြင်းနဲ့နော်ဒါမေးခြင်းနဲ့ပု္ပ္ပာမေးမလို့ဗာပု္ပ္ပာမေးရင်လည်းမေးရင်သစ္စာလေးပါးကိုထိုက်တဲ့တရားဟုတ်လားအရှင်မကတ္တဗ္ဗနောင်တော်မြတ်ဖေဟာတဲ့တပည့်တော်တရားလေးတစ်ခုကိုမေးကြည့်လို့ပါဗျာအရှင်သာရိပုတ္တရာကုသိုလ်စိတ်တွေပွားကြတာပေါ့ဗျာဟောကျင်းကျင်းတန်းတန်းမပြောဆိုကြဘူးเนาะတစ်ပါးနဲ့တစ်ပါးပြောတဲ့ခါကာလမှာကုသိုလ်စိတ်တွေပွားကြတာပေါ့ဟောကုသိုလ်အာယုန်တွေတိုးပွားကြတာပေါ့ကုသိုလ်တွေဖရဲဆုံးမလေးတို့ဖြင့်အရှင်ကိုကုံလွန်ကြသေးတာပေါ့ဟုတ်တယ်လားငါရှင်ကတ္တဗာတဲ့အရှင်မကတ္တဗာဒီပြင်းထန်သောသောလုံလဝရိယတို့ဖြင့်အထုတ်ခြင်းပြင်းထန်သောလုံလဝရိယတို့အထုတ်ခြင်းဆိုတဲ့စကားလုံးကိုတော့၎င်းယောဂ၄ပါးတို့ကုံဆုံးရာဖြစ်သောနိဗ္ဗာန်ကိုဆိုင်ရောက်နိုင်တဲ့တရားကို၎င်းဤကဲ့သို့တရားတော်တို့ကိုမြတ်စွာဘုရားရှင်အပေမျှလောက်ဟောမိန်တော်မူပါသည်ဖေဟာသစ္စာလေးပါးကိုမျက်မှောက်ပြုဖို့အတွက်သစ္စာလေးပါးထိုက်ဖို့အတွက်သစ္စာလေးပါးဒီနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့အတွက်အဘယ်ကဲ့သို့ပြင်းထန်သောလုံလဝရရတင်းပြီးအထုရပါသလဲအဘယ်ကဲ့သို့ထိုးထွင်းဉာဏ်တို့ဖြင့်ကြိုးစားအထုရင်နိဗ္ဗာန်ကိုသစ္စာလေးပါးထိုက်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါသလဲဖရာလို့အဲ့ဒါလို့မေးတဲ့အခါဝယ်အရှင်မကတ္တပမထေရမြတ်ကြီးကဒုတိယဧတရရတော်မူတဲ့အရှင်မဟာကတ္တပမထေရမြတ်ကြီးကအရှင်သာရိပုတ္တရာမထေရမြတ်ကိုငါရှင်သာရိပုတ္တရာတဲ့အကျဉ်းပုဂ္ဂိုလ်သည်မဖြစ်တည်တဲ့အကုသိုလ်တရားတွေကိုမဖြစ်ပါမဖြစ်ပေါ်ရလေအောင်
Yêu nè a sinh mà lâu là vô rì yà đề bì đò chú sa á thô bì mì lì yà bà thì. Phía bì đề á gô đô đề á đề tô bà khuẩn mẹ yà lì yà bè sông nè bù ẩn vẹt. Tiến tên đò lâu là vô rì yà đô bè chú sa á thô yà bà thì phía yà. Mà phía đề đề gô đô đề á đề phía bù ẩn vẹt tiến tên đò lâu là vô rì yà gô đề bì đò á thô yà bà thì. Chỉ bí đề cụ đồ đề á đi tu hòa bộ đề chú giá giá bà đọ đề phê á. Thì nàm á bà đàn đề á lý bà cụ ú đi bí đọ phí đề bò nọ. Anu bà nà nà á gô đà nà anu bà đà yà vò yà mò. Ú bà nà nà á gô đà nà bà nà yà vò yà mò. Anu bà nà nà, cú dà là nà, ú bà đà yà, ú bà đà yà vò yà mò. Ú bà nà nà, cú dà nà, bì yò bà vò yà vò yà mò. Ngà xin, tà rì bò đà rà. Lê zà lê bà, thay dò nây bà, sàng dà gò mẹ mò, bù đô dò yò gì bò gò dì. Yò gì bò gò sò dà. Mẹ nhà phụ nhau phụ nhà bố ông á thô nì đẹp bố gô yâu yì lưu khó đẹp nọ. Yà hàn yâu yì mưu tà yâu yì đi lạ xin yâu yì mưu tà mì yâu yì trụ đủ bè. Tụ gà mẹ nhà phụ nhà bố ông á thô nì đẹp bố gô yâu yì lưu khó đẹp. Bố thù dì anh nguyên bia bì ả rì yà đà đi bố lưu á thô nì đẹp bố gô yâu yì lưu khó đẹp. Hết gì đó. A chí kà mẹ thang quên lâu ngang quên lê chí tàu yogi bó gô thì mẹ phía tí đê á gô tô tê á lê gô mẹ phía bó yá lê áo. Thái ní dê mà lê lâu lâu vô rì yá tên bí đò chí ní yá bá đò đê. Yá ní dê mà lê lâu lâu vô rì yá tên bí đò á tô ní yá bá đê. Xin chán xí mà lê lâu lâu vô rì yá tên bí đò á gô tô tê. Mẹ phía áo chô giá ní yá bá đê. Lê áo nè chí mà lê bê á gô tô phía áo lâu lâu vô rì y Thái ní dê mà lê bè mẹ phê phê bí đê á gô tô đê á đi nâu trẻ. Mẹ tu vá yá áo bè xoan bộ đê lông lá xay á thô yá bá đê. Phê bó bí đê á gô tô đê á đi ô nâu trẻ tu bá quen mẹ yá áo. Thái ní dê mà phê đê yá ní dê mà phê đê tó ní dê mà phê đê lê áo ní dê mà phê đê. Thái ní dê mà phê đê tó tó lá xa tá tó lọ ní á đê rì yá bó đê rì yá bó đê mà. Tiến tên đó lâu là vô rì yà chí đàn tiên bì đò chú sa á thô yà bà đò đề ạ chín phê yà. Giáng đà mạch thị mẹ chí đi. Tê yà sư nữ đà lì gò dì nì. Bây nô đà gà rà mạ đì gù tù kàng kàng nè bà gò đì chán nà quen yà nì đà. Lòng lì bì đò nà thao ngài ạ chà lò kà mẹ xóa phê yà xin tà tà nà rò jì mà nà mẹ jì bì. Pinyaya irida yada muda shimya jita vane. Dutin te se doma dungo pshin nyen mian ao saong chowda muda shima gata va matimya jina ba. I yana matimya naba duye. Suni ni de zaga lonely digo di di degara ma dwi poindu adwe degara ma amya adwe taro mugeta. Di de yada den jinjang ba mian ato jame so yin de. Tất cả lý bà gồ thay đế nế bà gồ mẹ mọc dù nâng lê. Hậu kè là? À lý bà gồ thay đế? Tất cả lý bà thay đế nế bà sá đà gồ mẹ mọc dù nâng lê đế à. Bình minh thân đà á tù yà, bình thân đà á tù yà, chín sù đế đế à đò đi. Mà chế đế đế á gồ đô đi gồ mập sếp phụ ẩn tuệ. Lấy ông thầy yà đoàn lý bà ẩy yà bồ đề mà cháu nhà đi xây bì chú giá nì yà. Mẹ sĩ ảnh dì gô sang cháu yà đê nà ảnh dì nà khóng xá gô xây xô ảnh dì cháu bà đà gà lông chú áo. Mẹ mì xây gô mẹ nè á gô tù mẹ sĩ mà á gô tù mô yà lì áo. Mẹ sĩ mà lè bè lò bà đò tà mô á gô tù mô yà lì áo. Nà mà lè lò bà đò tà mò à đì mò yà lì yò nà khóng xà gò sì sù tà ai ông chà bà đì mà lò bà đò tà mò à đì. Nguyên quên mê yà ọ. Tà đì bà đà đì yà lì gà lò nà vô rì yà dì bì đà gò nè à dè
mà ngay quê chú mẹ này dạ mẹ ốc lạc cô nè thế mà ngay quê chú giá này dạ mẹ chú dân bò dụ xin yên dụ lâm bụ bè dạ mẹ lãn sâu mà yào thú mẹ thảo đau sâu tòa dạ mẹ yu vệ chế lâm mà bò mẹ yào mẹ chín đau sâu bà lù dạ mẹ đấy tòa bì dạ mẹ lâu quả cô lâu nọ ấy đi đó yói yé sĩ sĩ mà cơ mẹ thân á yô dô xí chú chèm bì đó thu tuyên nhà đô biên thái nê tiên yá nê tiên tói nê mà vô rí yá đi mê ra xí nê yá mê lô sù rê bọ bà chào lê sù yên vô rí yá vá đọ kê nà mạ gà mạ nà tê sà tì lô sù rê lê vô rí yá lô nà vô rí yá chì mạ đè bọ gô đi mạ áo miên sê yá mê xì vô đè tà xí xì mạ bán nè gô yá mạ bè lô nà vô rí yá mê xì đè bọ gô gà rô bè rô mạ chết nà gô mạ yá vô nhân chính tụi bên nhà đó là lâu nào vừa đi ăn xíu đấy, bao giờ ta đấy, hiểu là? Nhân chính đó tụi cha bà ấy lâu nào vừa đi ăn xíu đấy, bao giờ tụi nó bắt đấy, ta thua cha, hiểu là? Ấy đó là vừa đi ăn chiu cả luôn, chỉ tụi nhà nào đi mà, thì mấy nhà phụ nhà mấy nhà đi đâu mà lâu nào vừa đi ăn thì mình chiu ra ăn chiu cha đấy, yếu gì bao giờ ha? Tại sinh sinh lý mà đi vô rí yá yá tá đi đâu á luôn chí dụ miá đê á tí đu nhá đô bó luyện lá lý nè nó phó yin đô lê ế đô lô bè phó yin đô gà nhá mạ gong bù vô rí yá xí đê cô lê tí đê vô rí yá gô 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 chú sá phít đê bảo là sá tín đánh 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 nhi phát lưu miệng nhạc phát đề mấy bài phát đề lâu trả lời lâu nào vô rí yá đi chú sa á tu bà miệng bà miệng miệng sĩ gà tùy tổng thuyết tỏa ra chú sa đề ngạ ả lâu sa lúc sa phát yên tì tì bí sĩ ta phá yá chinh tà nà gô bú dọc quân yá ra sô bí rõ sa đi gô bè thà bè thà sa sa nè nhạc lè dì đề ế tàu mà mà ông tì lê gô ông tì gô bà yên bí đô ông tì lê ế đề khá đa ông tì lâu nì vô ở đó mới chỉ là ông đi làm công ông bị ấy đấy, tại vì nếu là thay nên chú trả, ở đó trả bị thay bị tiền mất tiền, ở đây sa cố vậy đấy, sa an nhà đấy, đi lô đi khai mà lô mà bố bố nhìn được hoa ác ông phải nhà đấy, ác ông như nhà đấy, nhà mà ông mỹ bên mà xí mà lô, ác ông phải nhà đấy, tại vì nếu lô gì thay ta miết xí miết nào đấy, ta mà miết nào mà đến này bố, ô sa vậy đấy, ở đó cô nhà thay đấy, cô mắc cái đi đi bà đi phải là cái đấy, bé sa cháu ngài bé đâu đấy, bé này vậy ngài nhà này mẹ. Cô phát khai bú đà đi cô cô à cô yếu khai bú đà cô à sao cả sâu đi cô này cô yếu đèn này thì cô yếu bây giờ à con sâu giờ đấy vì ní lấy đâu số vì ní đâu mà được cô đang cái đi thì khai đi à ba bây giờ sao lâu mất đi một chút đôi chứ ai đi cháu này mà gà rồi bình thân đi cô thân nhân nó khai gì sao vậy thân nhân nó khai gì bây đấy ai đi nói chuyện thân nhân cái này cô ngô bây giờ bây giờ thay mà wow wow bây giờ gì đến tông đi quay đầu tao lại bị bay đi bị sa phá lu ya đoạt ra bỏ sa phá lu ya bỏ tụi ăn lâu xí xin bị để bỏ nó trong đại cả bây giờ lại chủ tiền bị xí xin khai này đại gara mà được và đại mà là cô mới đi mà được bị nào đó đại gara mà đi tại đó bị đó thân nhân cái đi sa tu quen ya là tăng áo mía được chán chán đã tan sa yếu lu á chi để bỏ nó ăn lâu nè chủ đại cả mà cô lu bỏ quá tu nhà nè bắt đầu là lâu xí bị đó bây giờ cả nghe nghe lý cả ta ta na rồi đấy cô giáo là đã mở phú số yên phú chú sa nhà đấy ở đây sắc quan này cho lâu mà ta ta na đấy cô giáo là ở đây khám mà bắt thằng má đó sắc quan này nên lâu hóa sinh biểu đấy ta vào lâu số biết đấy ai ta mà xí khăn đi nhà đã bị mê lâu này thì cái sa mi quay lâu đi lâu đó mà số sa cả ta mà nên mày nhà đó thì đó đó vui nhà đấy thì khác đấy sa đi vui an nhà đó mà dùng lúc chỉ bao nhiêu hôm sau quên đi thì sao thì chưa đi trả là hôm bữa sau này mà sao tiền sau này mà cái gì đó lúc đầu lúc đấy khác là mà ba sĩ à này thì phải chỉ cả vô lý à vật đó cái nam mà cái mà nó đi sao đi lúc là vô lý à chỉ mà để bắt qua tất nhiên chỉ mà ông cố ông mình làm ban này cố giáo cố giáo đó nó xuống nhà đồ mà sao bị chán ngang ngoan để lâu xô lô ngang chán lâu bị phía bỏ nhà thế anh em mà à con nó phía trên này mới xô ra mà sao thế này nào khai bị con nó vào lại nhà bị
Kanova konova yabe shiva miyau de kada doya saudi konova bido terenjo bi doya saudi bido. Padi padi saucha bi chusa ke. Kone adi mana kone de mengekwa chusu te kati yang caro dore wa ni makong di pshite ngepiari pshite. Peya mala ngepiari miyau di bobi si. Bin chung nabe kana goyi ya sada kale songale simbira kale bi mbira kale mbi. Etelubo, bawagu, sada, matamasa, sada, masayada, ajiga matau. Awayada, moyada, ajiga matau. Ayada, mayada, ajiga matau. Kuya, you ejekliga, balesrodi, deyabigu, gamebu. Hodela. Nadia, yaya, ya me. Nga abedagam, beja, adidu, nga, nabede yang, tu zayam. Nga abedagam, beyame, nga abedagam, bechino, yahan, lula, ya. Nah daya atau yang daya lojino yang bilada. Pandi tanda wajah dokado mohon ada babi tanya dari tanda kah cuma bodoh yang yang bilada. Nah jiwa je mula langsing orang cawan ya ramai. Saucha bilah cuaca pete. Cuaca bilah dekana suri ngata bot curi dari maja dolo je sama sama bibu. Oh tanya mana ya ramah be foto di do do dekade aja kriya yari yau. Songkang ada suri dezon dezon maya. Tapi cuma ini video ada aku pembeli dongsanya. Pemah sohnya malu, son lama ni son laba ya deh. Tapi sazon hein sazon ni deh, ni son laba ya deh. Ada siapa malah lalu deh pokok. Ada lagi aku beli ini jin, tapi kali song video dongsang video beli ni dah tu senpi cah deh. Papa papa ni. Tak ada ini tiba kali di aku ya beli, tiba kali di mewah beli kade boleh ada mewah ni dah. Tak ada ngah jodi bari jalo, ngah jodi ni pompe tu nabi yo tani dah. Sedi cilen video, caya adi di polwin buku adika, jiwa je thaya deh no. Taja malu kemeja aru deh buku di asana bade video, jima mnyaya bu, ni thayne bade be jima mnyaya bu, awas asana bade be jima mnyaya bu, aloi aloi ye me maci ya bu. Tanto di tanika, jadinya do bersiri do balu naya mende. Yang ye lu nene bawa chandra lepo. Chandra itu lah, oh cangi cangi taji dah bersih usah di chandra aku chandra le masuk uno. Apa sih naya mende? Yang ye lu naya mende. Pedulu nene naya mende, pedulu san naya mende, pedulu ini naya mende. Jadi yang ye lu lepo guru kau lepo. Dah. Tu ni tu dah mesti buli, parmi jinai mesti buli. Oh lah, sekarang mai ni, poin ni parmi jin tu dah lah. Poin itu parmi ga, bahagia malay surah. Oh, jadi apa yang jauh ini? Nikmat jah parai surah mabok. Nikmat jah surah ha, di. Cuma lu dah sedih, pinter dah. Oh lah, cuma lu dah sedih, tama jah senoji, lu pinter dah. Pintan lo ne, tadi dua bisi, elu pintan de. Alu le tadi dua bisi, jadi kan cai ne leca dua rabe. Leca doro leca ni makau ni pibi, ini ari yo biro. Tapi cha cai ne doro jadi cha cai ne. Cha cai biro kau ye tila di piang bi sesi de. Jadi kan yang tila bi sanyali di, jadi kuku mami beli de bi swami bela. Sesi de, ngadu yek le do swami bela, ade di piapu piaca pu dala. Sesi le de kama, jadi kuku si milo si. Jauhnya ni deh, siaran tengah hari si dua biru, di tengah dua capit deh. Tiada guru, senjaya orang tua saya dah bono. Adi lo, siapa lah deh? Yoga urinari di deh, tiada pun sejauh yang deh. Takah poinnya mengajar kita terlalu suka deh. Adi lo, di mana visa lo kau deh bono, jamri lo kau deh, homaro. Ada ni deh ko, jaga dia ko lama sun, adi mana tu lo, ni makau na tu tiro. Sebenarnya, bersih ini wajib kau dalam pihak. Tapi dalam la sebenarnya, tegaji, buat jamil juga lego poin bapa. Ada di kabin bapa, ada juga di kabin bila, ada di balusin. Tu bila aje lego, punya jinunya cawat cian tu pak. Ada lo ne, ada juga lego naud ani nama juga lego bahaya le mau ikut sekiranya ada juga lego, tu tu kain le. Tu bila ada lego tu jumpa bila tu bila ada lego. Jinai nyobi jauh tapi teh mat eh, ada jinui curai deh. Jinui lola jinui mat curi, ada lagi apa? Pupuri, oh tersari curi dok. Oh, pungpi tungsong apa no? Ngadi, payah cinta nado miago.
ကိုယ်နဲ့တည်းမငယ်ဝဲတရားတော်မြတ်ကိုလိုလားတောင်းတော့ဖရဲအဆုံးမကိုလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်ဖြစ်တယ်။အင်းမြည်သည့်ပုဂ္ဂိုလ်မြည်သည့်ရည်ရွယ်ချက်မှမပါဘဲနဲ့ကိုယ်ရည်ရွယ်ချက်လမ်းပေါ်ရပေါ်ကိုယ်တကုတ်နှလုံးသွင်းထားတဲ့သစ္စာတိတံပြုပြီးတော့ဤသစ္စာမှန်ကန်ပါကဩဒီစီသည်ငါတဲ့ခန္ဓာယောဂဝေနဲ့ပျောက်ကင်းပါစေ။ဟောအဲ့ဒါနဲ့ဖုံးမေသုံးဆောင်ပြီးရင်းနှီးနှီးလေးပေါ့အဲ့ဒါနဲ့နှီးနှီးလေးပြုပြီးတော့အဲ့ဒါကိုရင်းနှီးလေးတဲတဲ့ခါမှလဲကိုယ်ကတခါတည်းကြလို့ရှိရင်အင်းမိရှိတဲ့ခါလည်းရှိတခါတည်းမိမရှိတဲ့ခါလည်းပဲသစ္စာပြုရတာပဲတခါတည်းဘောဇင်တရားတွေရွေ့ပြီးကိုကအာယုံပြုရတယ်မေတ္တာတော့ရွတ်လိုက်ဘောဇင်တော့ရွတ်လိုက်ဘောဇင်တရားတော်မြတ်ကိုစိတ်ထဲမှာထင်အောင်မြင်အောင်ခဲ့ရှင်သာရိပုတ္တရှင်မောကလအရှင်မောကလနဲ့ရှင်အမဂတ္တပတို့နေကောင်းသွားတာကိုလေကိုကသိပြီအဲ့ဒါလိုအာယုံပြုသစ္စာပြုပြီးတော့ရွေ့ရင်တခါတည်းကျတာသဘိတ်ထဲမှာရည်ဟာလီမိမပါပဲနဲ့ဆူတက်တယ်ဗျာဒါအမြဲတမ်းတော့မဟုတ်ဘူးတခါတည်းရန်ပေါ့ဘုန်းကြီးတို့တော်တဲ့နေ့တွေကနှစ်ခါသုံးခါလောက်ကိုအဲ့ဒါချူပြီးတော့အဲ့ဒါလေးဖုံးပေသုံးဆောင်လိုက်တဲ့ခါလာဆေးပြည့်ပြီးတော့ကျမ်းမာသွားချတာအဲ့ဖုံးပေသုံးဆောင်ပြီးတော့ဒုက္ကုတ်ကြီးကိုအပေါ်ကယုံခေါင်းမီးရှုံပြီးတော့ထိုင်ချလိုက်တာ၄နာရီ၅နာရီလောက်ထိုင်ပြီးလိုက်တော့နှွေပူချွေးတွေထွက်ပြီးလမ်းပြီးတော့ဟာခိုင်းလို့ကောင်းသွားတာပေါ့ဟုတ်လားဟိုခန္ဓာကိုယ်ကြီးကိုခိုင်းတဲ့ခါမှာနေမကောင်းဆိုတိုင်းကိုအလိုလိုက်ထားလို့ရှိရင်မပြီးဘူးလေ။နေမကောင်းဖြစ်တိုင်းကိုတရားမထိုင်ဖြစ်ဘူးတရားမနာဖြစ်ဘူးဆိုဘယ်တော့မှနေကောင်းမှာမဟုတ်ဘူး။ထိုင်ဖြစ်မှလည်းမဟုတ်အားထုတ်ဖြစ်မှလည်းမဟုတ်ဘူး။ဟုတ်တယ်လား။အင်းတချို့ဒကာရမတို့တန်ဃာတော်ကြီးဩစပေါ့နော်တန်ဃာဒကာရမတွေအစိုးနည်းနည်းလေးနေမကောင်းဆိုရင်မလို့ရှင်တော့ဘူး။အာမထိုင်ခြင်းတော့ဘူး။အင်းပြောလိုက်လို့ရှိရင်ဘာဖြစ်လို့ဝန်ချောတလို့လို့ခေါင်းကိုက်တလို့လို့ဘာဖြစ်တလို့ညာဖြစ်တော့ခန္ဓာကြီးကြတော့ဟိုပြည့်ဒီပြည့်တို့ရှိသည်ဟုတ်လားဟိုပြည့်ဒီပြည့်တို့ကြံသည်တဲ့ထောင်ထောင်မားမားကြီးဒီတက်သေးနေတာပဲကြီးဒီအလုတ်ကြတော့မလုရှင်ဘူးဒါစိတ်ပိုင်းဆံရလေးဒီကဘာဖြစ်တယ်အားနည်းတယ်လို့ပြောတယ်ဝိရိယမရှိတာပြောတာနော်ဘုန်းကြီးတို့ကအလကားပြောတာမဟုတ်အဲ့တလို့အလုတ်လုတ်ပြီဆိုအလုတ်နဲ့တွန်လုတ်တတ်တယ်ဒီပစ္စည်းအလုတ်လုတ်ရင်းနဲ့အဲ့ဒီစိတ်တက်တွေအများအားဖြင့်ရှိတယ်ဒါမခံရင်လည်းစိတ်တက်လည်းရှိတယ်ပေါ့နော်။ငါထုကိုထုရမယ်။ထုရင်ထုမထုရင်ယူရမယ်။အဲ့ဒါလို့စိတ်တက်တယ်အများတန်းရှိတယ်။ငါထုရမယ်ဒါမှမဟုတ်ယူရမယ်။ဘာကြောင့်လဲဆိုရင်သာသနာမှာတွေ့တယ်ဆိုတာကအလုလုရမှာကို။ဘုရားရှင်ဆုံးမတဲ့အတိုင်းကိုလိုက်နာကျင့်သုံးရင်ဘယ်တော့မှအရှိနည်းမရှိဘူးနော်။ခဏလေးကအရှင်မကတ္တပကြီးကရှင်သာရိပုတ္တရာကိုမိန့်တော်မူတဲ့စကားလုံးလေးကိုပြန်ကောက်လိုက်ငါရှင်မအမကတ္တပပြင်းပြင်းထန်ထန်အထုရခြင်းဆိုသာမိတိတရားကိုပြင်းပြင်းထန်ထန်အထုရမှာပါလေဖရာလို့ရှင်သာရိပုတ္တရာမထေရမြတ်က၆ဌာတော်ရှင်အာနန္ဒရှင်မကတ္တပမထေရမြတ်ကြီးကငါရှင်သာရိပုတ္တရာမဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်ရလေအောင်ပြင်းထန်သောလုံးလဝရိယရှိတန်းတင်ကိုထိုင်နေစဉ်ဖြစ်သည်ယက်နေစဉ်ဖြစ်သည်သွားနေစဉ်ဖြစ်သည်လျောင်းခြင်းဖြစ်သည်အထုရပါမယ်ဖရာဖြစ်ပြီးတဲ့အကုသိုလ်တရားတွေနောက်တန်းတိုးပေါက်ကံများပယ်စွန့်နိုင်ဖို့အတွက်ထိုင်နေစဉ်ယနေ့သွားနေစဉ်အရိယပုဒ်တဲ့အရိယပုဒ်တဲ့မှာလုံလောက်ဝရိယတင်ပြအထောရပါတယ်ဖေယမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်လာရလေအောင်ထိုင်နေစဉ်ယနေ့သွားနေစဉ်လျောင်းနေစဉ်အရိယပုဒ်တဲ့အရိယပုဒ်တိုင်းတဲ့မြင်စိတ်ကြားစိတ်နားစိတ်ပေါ်တိုင်းပေါ်တိုင်းမှာတတိကပ်ပြီးတော့ကုသိုလ်တရားတွေမပေါ်ပေါ်လာအောင်လုံလောက်ဝရိယတင်ပြအထောရပါမယ်ဖေယဟုတ်လားမိမိတဏ္ဏမှာဖြစ်ပေါ်ပြီးတော့ကုသိုလ်တရားတို့သည်တူပေါ်လာစေဖို့အတွက်ထိုင်နေစဉ်ယက်နေစဉ်သွားနေစဉ်လျောင်းနေစဉ်မြင်စေကြသည်နာသည်သာသည်ယနာကောင်းကြံနေတွေ့တော့သည်ပေါ်တိုင်းပေါ်တိုင်းမှာတတိပဒံတရားလက်ကင်ထားပြီးလုံလောက်ဝရိယတင်ကဖြင့်ကိုယ်နဲ့တည်းမငှက်ွက်ပဲပဲကြိုးစားရပါမယ်ဖေယသရှိတာတိဘုရားဤကဲ့သို့သောယောဂီပုဂ္ဂိုလ်သည်လုံလဝရိယရှိတန်းတင်ပြီးတော့ကိုယ်နှင့်အတ္တမငှက်ွက်ပဲကျိုးစားပွားများအောက်ထုံနေတဲ့ယောဂီပုဂ္ဂိုလ်သည်တဲ့သစ္စာလေးပါးကိုသိပြီးတော့နိဗ္ဗာန်နဲ့ထိုက်တန်ပါれဖေယဘာနဲ့ထိုက်တန်လဲထပ်ပြီးတော့ပု္ပ္ပာတကိုမေးပြန်သေးတယ်ငါရှင်မာကတ္တပါတဲ့အဘယ်ကဲ့သို့သောချက်ချင်းကြောက်ချင်းရှိတဲ့ပုဂ္ဂိုလ်သည်သစ္စာလေးပါးကိုတိပြီးတော့နိဗ္ဗာန်ကိုထိုက်တန်ပါသလဲဖရာလို့မေးပြန်တော့ငါရှင်သာရိပုတ္တရာ
မှန်ပါတယ်ဖရာတဲ့အချင်းပုဂ္ဂိုလ်သည်မကောင်းမှုအကုသိုလ်တရားတွေကိုငါပြုလို့ထားပြီးပြီဒီအကုသိုလ်တရားတွေကိုနောက်ထပ်မဖြစ်ဖြစ်ကွင်မရရလေအောင်ဩငါအကုသိုလ်တရားတွေငါတသက်လုံးတသံတရားလုံးမှာပြုခဲ့ပြီးပြီကိုဒီအကုသိုလ်တရားတွေအကျိုးမပေးခင်လေးမှာအကုသိုလ်ရဲ့အကျိုးကိုသိထားပြီလေကြောက်တယ်လေဟုတ်တယ်လားအကုသိုလ်တရားတို့ပြုလုပ်ထားပြီးအကုသိုလ်ကံတရားတွေကငါသည်မကောင်းတဲ့ကာယကံတွေမကောင်းတဲ့ဝစီကံတွေမကောင်းတဲ့မနောကံတွေလောဘဒေါသမောဟတရားတွေချမ်းပြီးပြုခဲ့ပြီးပြီအမြင်ပြုလုပ်လာခဲ့တဲ့အကုသိုလ်ကံတရားတို့သည်ငါသေးကံဒီမှာသေတဲ့ကံကလာမကောင်းကြိုပေးတဲ့မှာကြောက်เสียကောင်းလိုက်တာငါဒီအကုသိုလ်ကံတရားတွေကိုအကျိုးပေးခွင့်မရရလေအောင်လုံလဝရိယတင်ပြီးတော့ကြိုးစားမယ်ဆိုပြီးတော့ထိုင်နေသည်ရက်နေသည်သွားနေသည်လျောင်းနေသည်တိုင်းမာရိယာဘုတ်တိုင်းမှာဆွဲတင်ပြီးတော့အကုသိုလ်ကြောက်ရွံ့စွာဖြင့်အာထုရပါတယ်ဖေယမဖြစ်တဲ့အကုသိုလ်ကိုမဖြစ်ရအောင်အာထုရပါတယ်ဖေယဖြစ်ပြီးတဲ့အကုသိုလ်တရားတွေငမအကုသိုလ်တရားတွေမဖြစ်သေးတာတွေမဖြစ်အောင်ငါကြိုးစားသလိုဖြစ်ခဲ့ပြီးတဲ့အကုသိုလ်တရားတွေကိုပယ်ဖြောက်ဖို့အတွက်ကိုယ်နဲ့အသက်မငယ်ခွက်ပဲလျောင်းတိုင်းရသွားလေးပါသောအရိယာပုတ်တိုင်းမှာတော်၎င်းဉာဏ်စီအာယုံဖြစ်စီကြာစီအာယုံဖြစ်စီနာသီအာယုံစသီအာယုံယန္နာကောင်းသီအာယုံဉာဏ်ဤတွေးတော်သည်အာယုံဘဲအာယုံနဲ့အာယုံနဲ့ဒွါရနဲ့တိုက်တိုင်းတိုင်းမှာလောဘဒေါသမောဟဆိုတဲ့အကုသိုလ်တရားတွေတိုးပွားခွင့်မရလေအောင်အဲ့ဒီအကုသိုလ်ကံတို့ဖြင့်ငါသေလုံးသွားလို့ရှိရင်ဖြင့်အဘယ်တဏ္ဍာမင်္ဂမျောရတော့မှာပါလို့ကြောက်ရွံ့တုန်လှုပ်ပြီးတော့လုံလဝရိယရှည်တန်းတင်ပြီးအကုသိုလ်တရားတွေပယ်ဖြောက်ဖို့အတွက်ပယ်စွန့်ဖို့အတွက်ကြိုးစားရပါတယ်ဖေယ။မရှင်သာရိပုတ္တရာအကျင့်ပုဂ္ဂိုလ်တဏ္ဏမတပိတော်တဏ္ဏမဖြစ်သည့်မိသည့်ယောဂီပုဂ္ဂိုလ်သည်ကုသိုလ်တရားတွေမဖြစ်သေးတဲ့ကုသိုလ်တရားတွေငါမှမရှိသေးတဲ့တရားတွေပါလား။အော်ငါမှဒီကုသိုလ်တွေမရှိသေးဘူး။သီလတရားတွေကငါမပြည့်စုံသေးဘူး။သမာဓိတရားတွေကငါမှမပြည့်စုံသေးဘူးဝိပဿနာဉာဏ်ဒီကမပြည့်စုံသေးဘူးဝိပဿနာတရားတွေငါဒီကုသိုလ်တရားတွေသာမရှိဘူးဆိုရင်ဖြင့်ငါတဏှာတစ်ချောင်းလုံးမှမျက်နှာငါရလိမ့်မယ်ငါမှကုသိုလ်ကောင်းမှုတွေမရှိဘဲနဲ့ငါတည်တုံသွားလို့ရှိရင်ဖြင့်တဏှာတစ်ချောင်းလုံးမှငါဒုက္ခပေါင်းမြောင်များစွာရင်ဆိုင်ပြီးတော့နေရတော့မှာပါတကားငါဒီဒီကုသိုလ်တရားတွေမရမနေအထောက်ရတော့မယ်ဟဲ့ကုသိုလ်တရားတွေပေါ်ကောပေါ်စီရမယ်ဟဲ့ကိုယ်တော်တရားတွေငါတဲ့တဲ့ထိုင်နေစဉ်တိုးပွားနေရမယ်ညနေစဉ်တိုးပွားနေရမယ်သွားနေစဉ်တိုးပွားနေရမယ်လျောင်းနေစဉ်လည်းကိုယ်တော်တရားတွေတိုးပွားစေရမယ်ဖြစ်ပေါ်စေရမယ်လို့ကိုယ်နဲ့တဲ့မငယ်ခွက်ပဲကြိုးစားရပါတယ်ငါရှင်ဘုရားငါရှင်သာရိပုတ္တရာရရှိပြီတဲ့ကိုယ်တော်တရားတွေတိုးပွားလာဖို့အတွက်လည်းပဲအကျင့်ပုဂ္ဂိုလ်တွေတဏှာကုသိုလ်ကောင်းမှုတရားတွေရှိနေပြီပြီရှိသင်ပြီးပြီရှိသင်ရှိတဲ့တရားတွေရှိနေပြီပြီသီလတရားတွေမကျူးမပေါက်မပြောက်မကြောက်သီလတရားတွေလည်းလုံခြုံလာပြီပြီသတိပဋ္ဌာန်တရားတွေဝဲကြိုးစားအထုတ်တတ်လာပြီဝိပဿနာဉာဏ်ဆိုတဲ့သိတဲ့ဉာဏ်နဲ့ဖြစ်ချင်းဖြစ်ချင်းသဘောကိုလည်းပိုင်ပိုင်နဲ့သိလာပြီမရှိသားတွေဗုဒ္ဓရာဒီကဲ့သို့ဒါနသီလဘာဝနာတရားတွေရှိလာပြီဆိုဒီဒါနတရားတွေလည်းပဲတစ်ခဏလေးမှအနည်းငယ်ရှိုံနဲ့မပြီးသေးဘူးနော်ကိုယ်တော်တရားတွေဘာဖြစ်ဖို့လိုပါလိတိုးပွားလာဖို့လိုပါတယ်။များလီကောင်းလေမို့လား။ကုသိုလ်ကများလီအာကုသိုလ်တွေတခုပြုတ်ပြီးငါတော်ပြပြီးငါမှကုသိုလ်တွေဒါနကုသိုလ်လူတန်းပြီးပဲနောက်ထပ်လို့သူးစားမလို့တော့ဘူးဆိုရင်အဲ့ဒါကုသိုလ်တွေရပ်သွားမှာပေါ့။ဒါအရှင်မကတ္တဗမထေရကြီးကအရှင်သာရိပုတ္တရာမထေရကြီးကိုတရားနဲ့ဆွေးနွေးနေကြတာနော်။ကုသိုလ်ဆိုတာဘာလို့ရမလဲ။ပုံညာဝတ္တတော်ပုံညာကုသိုလ်ကောင်းမှုတရားတွေကိုဝတ္တန်တော့တိုးပွားတိုးပွားနေရပါမယ်ဟုတ်တယ်လားကုသိုလ်တရားအမြဲတမ်းဒါနကုသိုလ်တရားလည်းအမြဲတမ်းဘာဖြစ်နေရမယ်တဲ့တိုးပွားနေစီရမယ်တဲ့သီလံဝတ္တန်တော့သီလတရားတွေဘာဖြစ်ရမယ်အမြဲတမ်းတိုးပွားနေရမယ်သီလတဲ့လုံခြုံတဲ့မှာလုံခြုံချိုးသာနေရမယ်အဓိသီလကအဓိစိတ်တဖြစ်ဖို့လိုတာကိုသမာဓိအာယုန်လေးတရားအမြဲတမ်းတိုးပွားလာတဲ့ပညာဝတ္တန်တော့ဉာဏ်ပညာလေးရလည်းမြဲမြဲပါတရှိနေတဲ့ချင်းတိုးပွားအောင်ကြိုးစားရပါမယ်။ငါရှိသားတွေပုဒ္ဒရာတကယ်လို့ငါမှတမန်ဒါနာသီလဘာဝနာတရားတွေရငါအဘယ်တကမပိသေးဘူး။
တကယ်အပေတကပိတ်ရင်လည်းပဲငါသောတာပါရှိသေးတယ်သောတာပါဆိုရင်အပေတကပိတ်ယုံသာတန်တရာမာတိဦးနာတိတိငါခွန်းလည်းကျွန်တော်ခံရဥမာပါလားလို့တန်တရာမခန္ဓာလေးရမှောက်ကြောက်ပြီတော့သောတာပါပုဂ္ဂိုလ်တွေတရာဖြစ်ဖို့အတွက်မကြိုးစားဘူးလားတကယ်တကပုဂ္ဂိုလ်အနာဂံဖြစ်ဖို့အတွက်ကြိုးစားရပါတယ်အနာဂံပုဂ္ဂိုလ်ယန္တာဖြစ်ဖို့ကြိုးစားရပါတယ်ငါရှင်သာရိပုတ္တရာတဲ့ကိုတို့တရားတွေတူပွားဖို့အတွက် နေယောညေမှာထိုင်နေတဲ့ဖြစ်တဲ့ယန္တိတဲ့တောင်းနေတဲ့ဖြစ်တဲ့လျောင်းနေတဲ့ဖြစ်တဲ့အရိယာပုတ်တိုင်းအရိယာပုတ်တိုင်းမှာတတိပတ္တံကိုရှိခံပြီးတော့လုံလဝရိယရှိတန်းခြင်းခါအာရပ္ပဝရိယဆိုတဲ့ကိုယ်နဲ့အသက်မငဲ့ကွဲပဲကြိုးစားနေကြမယ်ပွားများနေကြမယ်အားထုတ်နေကြမယ်ဆိုလို့ရှိရင်ဖြင့်မရှင်တဲ့ သစ္စာ၄ပါးကိုထိုက်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်သစ္စာ၄ပါးကိုမြင်ပြီးနိဗ္ဗာန်နဲ့ထိုက်တဲ့ပုဂ္ဂိုလ်ပဲသစ္စာမြင်လို့နိဗ္ဗာန်နဲ့ထိုက်တဲ့ပုဂ္ဂိုလ်ပဲဟုတ်လားဘာကိုမြင်လို့အင်းသလုံးမိမိတဏ္ဍာမှာမဖြစ်သေးတဲ့အာကုသိုလ်တွေမဖြစ်အောင်ဖြစ်ပြီးတဲ့အာကုသိုလ်တရားတွေကိုပယ်စွန့်ရအောင်မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်လာရလေအော
တင်ပြီးတော့ကြိုးစားမယ်ပွားများမယ်အားထုတ်မယ်ဆိုလို့ရှိရင်တဲ့ခန္ဓာတကောလုံးကိုခါကဲကပ်ပြီးကြောင်းကြဆက်ပဲကြည်တဲ့ကြည်တဲ့မှာတိယုတ်ဒီနာဒီခန္ဓာကိုယ်ကြီးဒီချိန်မှန်များစွာတရဇ္ဇဩဖြစ်ပြီးပြည့်စုံတဲ့ခန္ဓာကိုယ်ကြီးပါတကားရေလို့ဒုက္ခသစ္စာချိန်မှန်များစွာမမြင်လာဘူးလားကုသိုလ်တွေတိုးပွားလာလေလေခန္ဓာဒုက္ခသစ္စာကိုမြင်လာလေပဲလုံးလဝရိယတင်းပြီးစူးစမ်းလာလေလေခန္ဓာကိုယ်ရဲ့အပြစ်တွေပုံမြင်လာလေပဲမကောင်းပါလားခန္ဓာကိုယ်မကောင်းပါလားခန္ဓာကိုယ်ဘယ်ခန္ဓာရမကောင်းပါလားလူခန္ဓာရလည်းမကောင်းတဲ့ခန္ဓာရလည်းပြမခန္ဓာရလည်းမကောင်းဘူးဩခန္ဓာမှန်တယ်ညစင်းရဲနေရတာကိုဟိုချင်းစင်းရဲနားချင်းစင်းရဲသေးချင်းစင်းရဲဩသားနဲ့သမီးနဲ့ညီကောင်းမောင်ကကွေ့ကွင်းပြီးတော့သောကတိရင်ဝင်ပိုက်ပြီးဝင်ပိုက်ပြီးသွန်တိကြတဲ့ဘဝတဏှာကြီးဟာကြောစီရလားကြောက်စီရလားဘုရားမနေ့ကညနေ9နာရီကျော်6နာရီလောက်ကပေါ်တော့ဆေးရုံသွားလိုက်တော့ဆေးရုံမှာတကကြီးတော်တော်ကိုဆိုးသွားတာဝမ်ဘကြီးကဖောင်းပြီးတော့ပထမအသက်6တဲ့တဲ့ဆေးရုံနှစ်ခါသုံးခါလောက်ဝင်ပြီးပြီအသက်6တန်နေပြီးတော့အဆုတ်ကိုရေဝင်ပြီးတော့ဝမ်ပတ်ကြီးဖောင်းတက်နေတာဘူစီပေါင်းကြီးကိုမှုတ်ထားသလိုပဲခန္ဓာကလည်းပြင်းနေဝမ်ပတ်ကြီးတလုံးပဲမြင်ရဩသတိထားကြည့်တယ်ပေါ့အင်းနဲ့မနေ့ကိုတင်းနဲ့ဒုက္ခများခံစားနေရတာနော်တကယ်ကြီးဝိရဏတော်တော်ပြင်းထန်တာမှန်ပါဖရာတပည့်တော်အလှလိမ့်ပါဘုရားအရှင်ဘုရားဟောတဲ့တရားလေးကိုခဏခဏသတိထားမိလို့ပါမဟုတ်တပည့်တော်မခံနိုင်တော့ဘွမ်ပါကြီးတို့ပေါက်ထွက်တော့မလို့ခံစားနေရပါတော့တယ်ကြည်သာအသက်82နှစ်အရွယ်နော်တိတ္တကတော့အသက်80ဝန်းကျင်လောက်ကပဲဖြစ်တာပါတဲ့၃လနှစ်လောက်ရှိနေပြီအခုကဘယ်လိုမှသုံးလို့မရတော့ဗဇက်ကအံထုတ်တာတွေကတဲ့သွေးတွေပဲအံတော့တယ်ဗဇက်ကအသွေးတုံးတွေအတုံးလိုက်အတုံးလိုက်အံထွက်တာအရည်တွေကအသွေးခဲတွေဖြစ်နေဝမ်းမကြီးမှမဆန့်တော့ဘူးဖြစ်လာလောကကြီးအဲ့တော့တပည့်တော်တဲ့တပည့်တော်မှဆုထားခဲ့တဲ့လက်ကလေးအဲ့ဒီလက်ကနဝကမ္မတဲ့အရှင်ဘုရားသာသနာပြုတဲ့နေရာအသုံးပြုဖို့အတွက်အရှင်ပြည်တော်လေးတွေမှသုံးပြုတော်မူပါဘုန်းကြီးကိုသိန်း20ကတ်လိုက်တယ်သူသူ့အတွက်ဟာနောက်ဆုံးယူသွားတာပေါ့နော်သာသမီတွေကလည်းပဲဝါစုတွေကလည်းသုံးဆုံးကတ်တယ်သမီးက6ထားတယ်ဆရာတော်ဘုရားတပည့်တော်ဖေဟဒီပိုက်ဆံကိုစုထားလာတာတော်တော်ကြာလာပဲကြည်လေတာမန်လက္ခဏာတော်တော်၄-၅တောင်းတသိန်းပတ်ဝန်းကျင်လောက်ရှိတဲ့ပုဂ္ဂိုလ်တွေ၄-၅ချစ်တောင်းလောက်ပဲရမှာဟိုတုန်းကဆိုအဲ့လားဆုလာကြတဲ့သိန်း20ရဖို့ဆုတာတယ်လွယ်ပါမလားနှစ်ချီလာများဆုလာကြတာစားလို့တောက်လို့စားဖို့တောက်ဖို့လဲတုံးရတာကိုအဲ့ဒါဆုစည်းထားတာလေးကအမျက်တနို့
Tu ga le sik thai ma le ho pokko khin ma taya me so de lo po. Ho mya u sia ro ma sia ro be. Phu yin ngai ngai dong wa a di ma maung do phit ma taya sakhan ni twa phwin do taya na phit de li. Yin ni de mi ta su lo yin ni de tu lo tan lo a ba de ya mi ta su lo be. Da ba me na paung 20 chao lauk ko kwe kwe ni be nya do le taya li di na ya do. Tan yo sin ga shi ni de bya. Tu su da ha တန်ရောစဉ်ဆိုတာဟာရှိတဲ့တန်ရောစဉ်ရှိတာပေါ့နော်။ဘာတန်ရောစဉ်လဲမေးရင်ဓမ္မတန်ရောစဉ်လေးဒီသာသနာတန်ရောစဉ်လေးဒီပုဂ္ဂိုလ်ပေါ်မှာခင်းတဲ့တန်ရောစဉ်လေးဒီအဲ့ဒီပုဂ္ဂိုလ်ပေါ်မှာယင်းဒီကျွန့်ကျင်တဲ့တန်ရောစဉ်ကလေးတို့ဖြင့်ညာတော်အားဖြင့်ဤတာကိုရောက်လာကြတာပါပဲ။ယင်းဒီဘုန်းကြီးတို့တရားဓမ္မတွေလည်းယင်းဒီကျွန့်ကျင်တဲ့ကိုယ့်ရဲ့မိသားစုလို့ကိုယ့
ธรรมะตายอดิตะမျိုးပေါ့အဲ့ဒါနေအကြောင်းရင်းခံပြီးတော့ဗာဒီရဖို့အတွက်လာကြတာလေအင်းအာလုံးခြုံပြောရင်ကုသိုလ်တွေပေါ့နော်အားဒီတဲ့အင်းကုသိုလ်အထွတ်ထိပ်ကုသိုလ်ကောင်းမှုကဝိပဿနာကုသိုလ်ကအထွတ်ထိပ်ကုသိုလ်လေအဲ့တော့ဘုန်းကြီးကပြောပြတယ်သူ့ကိုတခါကြီးရဲ့လို့ရွှေနေတာတဲ့မှာထုံလို့ပြီးတော့ဒီပစ္စည်းတွေဟာဘုန်းကြီးမွေးနေစေတော်အတွက်စေဒီမှာလှူဒါန်းပေးမယ်နော်ဝန်တာပြီးတ
ကျောင်းသားကအတော့မကြဒါလေးဒီချီတန်းဟိုတုန်းကဆိုရင်တက္ကသိုလ်ပျောခဲ့တယ်လေ။အဲတက္ကသိုလ်ကြတော့ဟင်းတရားလေးလွတ်ပြီးတော့တောက်လိုက်စားလိုက်ချီသေးတယ်။အဲရက်လေးတမ်းများများနဲ့ပလင်းလေးဆွဲလိုက်သေးတာဒီ။အဲ့ဒီတုန်းကပျောလိုက်တာပိုက်တာချီတန်းပါ။အိုးခုနှစ်ပေါင်း20ကျော်လောက်က။အခုသုံးလို့ရသေးတာမရတော့ဖုရား။ဟိုတုန်းကတပည့်တော်မိုက်တာလည်းချီမပေါ်ဖုရား။စကားတော့ပြောနေသေးတယ်။သူတော့ပျောလိုက်
Dukkha minili tlangwe yaya no. Khanda dukkha go miyamya tui lali ba phila. Tlangwe ga phila de. Tlangwe ga amingo ba na shinda po do bhyan de. Nyangli na shinda po do de no. O loka jiha. Dosya sudru loka jiga. Amyusu bhavu pyani de. โอปะเดนาปะเดตีปะเดโยคะผิดปะนี่เดเนาะอ่าตะชิตุปุโกริจะตะก้องหิมาอตันโลอ๋อปิ๊ดวันบะกิผ่องทายะเปลี่ยนบีเลเวนนี่ผ่องทายะเปลี่ยนบีอ่าศีรษะตะใบป้ายเผ็ดทายะเปลี่ยนบีจีซ้ําบ่าโอ้อ้าวกะป้องมาป้องป้องยิงกะนี่ไปคว่เสิทายะเปลี่ยนบีวันบะกะปิริถั่วโลเดเล่ม้องกะปิถั่วโลเดเล่ม้องมานี้ถั่วยิงน่ะนี่ปิ๊ดปีผิดล่ะเอ้อดีมาเนี่ยโลยุริยาตั้วปิ๊ดคว่เสิกุตะก้องนี้ดูบาเป็นเด้ตานี้ถั่วยิงเนี่ยพ่อตีตุกก็ผ่องล่ะเด้อ่าสีจุกก็ผ่องล่ะเด้นะลุงก็ผ่องล่ะเด้แกโหตะนี้ก็ตะกาจี้เตยอกมันเด้มันนี้ก็โหตะนี้ก็ตีเด้ยันตะกาเตยอกตีลุกลั่นจ้องจะเด้พ่อหมอบะยาเด้ตะกามาจี้ก็ตะกาจี้อ่ะเอ็นตุลุบามาไม่ผิดเป็นเด้พะยา เล่มออเสกกันนี่ปิ๊ดปีดิเตราพะยาผ่องเป็ดลาปิ๊ดทีมาอศีบิวิโลอโจอยุฤจ้าได้กะผิดแท้อะตัวตั้วทุ้งก้องล่ะตะหลอกถ้าใบแม้เปล่าบาเดงาดีตองก็ไม่จ่อรอดวูโลขณะขณะเปล่านี่แหละพะยาไอ้ตอตะยะเนี่ยมาတော့อก้องจิ๊ดๆพะยาเด้ปี้แล้วปี้ล่ะย่อพะยาขณะก็ผ่อไล่ตาสีชูก็แล้แต่ นลุงก็พ่อปี้ดนลุงก็นี้ทั้งยิงเปียวยิสุยเนี่ยอลุไม่ลุดอกบ่เนี่ยอสุติอลุไม่ลุดอกบ่นลุงนี่อแท้ดิอลุไม่ลุดอกอกุวิยัดตัวเลยพะยาแกโลกะยิจีซ้ําบ่โอ้บวชสุราหาก้องตะละไม่ก้องมุล่ะก้องตะโลโลโลเนี่ยบดุก็ 20ပဲနေရောက်လာမယ်ဆိုတာကြိုတင်သိနိုင်သလားကြိုတင်ပြင်ဆင်ပေးပါဟုတ်တယ်လားခဏလေးကအရှင်မကတ္တဗမိန်တော်မူသလိုပေါ့အရှင်သာရိပုတ္တရာကိုငါရှင်တာရိပုတ္တရာတဲ့သစ္စာ၄ပါးကိုသိပြီးတော့နိဗ္ဗာန်ကိုထိုက်ဖို့အတွက်မဉ္ဇဉ်ပူညာထိုက်ဖို့အတွက်ကတော့တဲ့နံပါတ်၁
အလိုရမယ်အဖြစ်ရမယ်ပြင်းထန်သောလုံလဝရိယရှိရပါမယ်နံပါတ်2ကကြောက်ရွံ့ကြောက်ရွံ့တုံလှုပ်စွာဖြင့်အားထုတ်နိုင်ရမယ်ကြောက်ရွံ့ခြင်းနဲ့ကြောက်လန့်ခြင်းနဲ့ပြင်းထန်ခြင်းနှစ်ခုကိုအရှိပြုတယ်နော်ကြောက်ရွံ့တုံလှုပ်သောပုဂ္ဂိုလ်ပြီးတော့ပြင်းထန်သောလုံလဝရိယရှိရမယ်ပုဂ္ဂိုလ်နဲ့ကြောက်ရွံ့ကြောက်လန့်တုံလှုပ်တဲ့ပုဂ္ဂိုလ်ရှိရမယ်ဒီနှစ်ခုရှိရင်တဲ့သစ္စာလေးပါသိပြီးတော့နိဗ္ဗာန်နဲ့ထိုက်ပါတယ်ရှင်မကတ္တပမထေရကြီးကပြောတယ်နော်ပြောပြီးပြင်းထန်သောလုံလဝရိယဆိုတာဟာမကောင်းမှုအာကုသိုလ်တွေရှိနေတယ်အာကုသိုလ်မဖြစ်သေးတဲ့အာကုသိုလ်တွေတကယ်လို့ဖြစ်သွားရင်ငါကိုကျိုးနေရကြည်ရဲ့အာကုသိုလ်တွေမဖြစ်အောင်ငါဘာလုပ်မလဲပြင်းပြင်းထန်ထန်လုံလဝရိယနဲ့အရိယာပုတ်တိုင်းမှာစူးစမ်းနေရမယ်တဲ့အာကုသိုလ်တရားတွေဖြစ်မိသွားပြီဆိုရင်ဒီအာကုသိုလ်ကံရဲ့အကျိုးပြီးတော့ငါတဏ္ဍာမှာကျွန်တော်မောက်ကိုအပယ်တဏ္ဍာရောက်ရလိမ့်မယ်ဒီအာကုသိုလ်တရားတွေကိုငါမြန်မြန်ပယ်ဖို့အတွက်ဘာလုပ်ရမယ်တဲ့ပြင်းပြင်းထန်ထန်အရိယာပုတ်တိုင်းမှာအားထုတ်ရမယ်တဲ့ဖြစ်ပြီးလာတဲ့မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ဖို့လည်းပဲပြင်းပြင်းထန်ထန်အားထုတ်ရမယ်တဲ့ဖြစ်ပြီးတဲ့ကုသိုလ်တရားတွေတူပွားအောင်မညာဖူညာပေါ်သည့်ကာလတိုင်အောင်မလုပ်ရမယ်ပြင်းပြင်းထန်ထန်အားထုတ်ရမယ်တဲ့နံပါတ်7နော်နံပါတ်2ကြောက်လွန့်တုန်လှုပ်တယ်ဆိုတာသည်ဩတကယ်လို့အာကုသိုလ်ကြီးတွေကမကောင်းတဲ့ကာယကံဝစီကံမနောကံအာကုသိုလ်ဒီငါတကယ်လို့ဒီချိန်မှာသကောင်းဒီကံนี่มาတော့၎င်းဒီစိတ်နဲ့တည်လို့ရှိရင်ငါအပဲ့လေးပုံမှာကျွတ်တို့မှောက်ကုန်ပါလားလို့ဘာဖြစ်လာတယ်ထိတ်လန့်တုန်လှုပ်တယ်ပေါ့ကြောက်ရွံ့တုန်လှုပ်တယ်ပေါ့တုန်လှုပ်ခြင်းကြောင့်ဘာဖြစ်တယ်လုံးလတည်ပြီးအာထုဖြစ်တယ်တကယ်အကုသို့မဖြစ်သေးတာကိုမဖြစ်အောင်ပေါ့နော်ဖြစ်ပြီးတဲ့အကုသို့တွေရှိနေသည်ပြီးဩငါတသလုံးတသံတရားလုံးမှာငါတဏ္ဍာမှာအကုသို့တွေရှိနေတယ်အကုသို့ကံတွေရှိရင်ဒီအကုသို့ကငါကိုဖြင့်ဒုက္ခိဘအကျိုးပေးလိမ့်မယ်အကုသိုလ်တွေငါမြန်မြန်ဖြစ်စီနိုင်ဖို့အတွက်ဘာလုပ်လဲကြောက်ပြီးတော့ဘာလုပ်လဲဝရိယတင်ပြီးအာထုဖြစ်တယ်ဟုတ်လားငါဘဝမှာအာကုစရာဆိုတာကုသိုလ်ပဲနေကုသိုလ်တွေမပေါ်သေးတဲ့ကုသိုလ်တွေပေါ်ဖို့အားလည်းပဲငါမှာအရေးကြီးတယ်ပေါ်ပြီးတဲ့ကုသိုလ်တရားတွေအထွတ်ထိပ်ရောက်ဖို့လည်းငါမှာအရေးကြီးတယ်ဒီအရေးကြီးတဲ့ကုသိုလ်လုပ်ငန်းတွေကငါမြန်မြန်ဖြစ်ဖို့အတွက်ထိုင်နေစဉ်ရက်နေစဉ်သွားနေစဉ်လျှောင်းနေစဉ်မြင်စရာပေါ်တိုင်းကြားစရာပေါ်တိုင်းနဲ့အာယုန်နဲ့ဓွာရနဲ့တိုက်တိုင်းတိုင်းတိုင်းမှာတတိပဋ္ဌာန်အချိန်ခံပြီးငါပြင်းထန်စွာအထုတ်ပြီးသွားမယ်ဆိုရင်တဲ့ဒီယုတ်ကိနာဒီခန္ဓာ၅ပါးပေါ်မှာအကက်ခတ်တဲ့အကက်ခတ်တိုင်းမှာဘာသဘောတွေတွေ့လာလဲဖောက်ပြန်ပစ္စည်းမှုသဘောကိုပထမတွေ့မယ်ဘာသဘောတွေ့မလဲအဲ့တော့ဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုရင်လည်းဖောက်ပြန်ပစ္စည်းမှုသဘောလက္ခဏာလေးတွေကိုဉာဏ်ကပ်ပြီးတော့ကြည်တိုင်းကြည်တိုင်းမှာရုပ်ကိုကြည့်ကြည့်နာမ်ကိုကြည့်ကြည့်ရုပ်ဓာတ်နံဓာတ်အာယုန်ဓာတ်တို့သည်စက္ကန့်နဲ့စက္ကန့်နဲ့ဖြစ်ပြီးဖြစ်ပြီးပစ္စည်းတဲ့သဘောလက္ခဏာကလေးကဒုက္ခသစ္စာဖြစ်ချင်းဖြစ်ချင်းလက္ခဏာတက်ကလေးကိုအညာနဲ့ကတ်လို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 ့ကတ်ကပ်ပြီးကြည်ပြီးကြွချနေတာလေးကမေကသစ္စာတဏှဥပဒံကံတိမသေးဘူးလားရာဂဒေါသမောဟတိမငြိမ့်လာဘူးလားသစ္စာဆိုင်နေပြီပေါ့သစ္စာပေါ်ပြီးတော့အဲ့ဒီသစ္စာတရားအဆုံးမှာသစ္စာလေးပါဓာပြိုင်နဲ့ဖြတ်ခနဲ့ကိန်းတဲ့အချိန်ဒီဘာဆိုင်တဲ့အချိန်နိဗ္ဗာန်ပေါ်တဲ့အချိန်ပေါ့မညာဖူညာထိုက်တဲ့အချိန်ပေါ့ဟုတ်တယ်လားဒါကြောင့်မို့သစ္စာလေးပါပေါ်လို့နိဗ္ဗာန်မညာပူညာထိုက်ဖို့အတွင်းမကြိုးစားရဘူးလားတို့သူတော်ကောင်းမြတ်တဏ္ဍာန်ထဲမှာဘုရားရှင်ရဲ့အဆုံးအမတရားတော်တွေကိုအကသာဝကမဟာသာဝကမထေရမြတ်ကြီးရဲ့အဆုံးမြအဆုံးအမတရားတော်တွေကိုရှေ့ယဟန္တာအရိယာသူတော်ကောင်းကြီးတို့သည်တရားတွေဆွေးနွေးပြီးတော့ဘုရင်တို့အတွက်တရားဓမ္မများအတွက်တရားတော်တွေကိုဟောပေါ်ညွှန်ပြဆုံးမမှတ်တမ်းတင်ထားတာလေးကိုပြန်လဲပြီးတော့နှွေးပြီးတော့ကြောင်းကြတဲ့အာထုံမှာဒါလင်းဒုက္ခသစ္စာမှာ
นิโรธทัสสาโกจีสุปุตาลิเมปะทัสสามาเปลี่ยนเปาะโอเอผิดภิปิสิเดทุกขทัสสามามาผิดไม่ผิดเดนิโรธทัสสาโกမျက်မှောက်ပြုဖို့အတွက်ကတော့ဘာတရားကိုပွားမိနေရမယ်မေကဘာဝနာပေါ့နော်မေကသစ္စာဆိုတဲ့တတိပဒံရှိခံပြီးတော့ထိုင်ထိုင်ထတာတော်တော်လာလာလေးမှာကိုယ်နဲ့အဲမငဲ့ွက်ပဲစူးစမ်းပွားများအားထုတ်သွားကြမယ်ဆိုရင်ဒီမေကသစ္စာဘာဝနာဉာဏ်ကဖြင့်ဒုက္ခသစ္စာမနိရောဓသစ္စာတော့ဒုက္ခသစ္စာမနိရောဓသစ္စာနဲ့မဉဏ်ဖုံဉာဏ်ဤပေါ်ပြီးတော့ဒုက္ခဆုံးကိုရုံးမထွက်နိုင်ဘူးလားဒါကြောင့်ဒုသူတော်ကောင်းမြတ်တဏ္ဏမှာဒုက္ခအဆုံးကိုရုတ်ထွက်နိုင်အောင်ကြိုးစားပွားများအားထုတ်နိုင်ကြပါစေ။ကြိုးစားပွားများအားထုတ်စေဖြစ်သောဝိပဿနာဉာဏ်သည်မဉဏ်ကိုခြေစူပြုလို့နိဗ္ဗာန်ချမ်းသာသောချမ်းသာမြတ်ကြီးကိုလင်းမြန်သောသိဉာဏ်တို့ဖြင့်ကောင်းစွာမတ်သွေးဆိုင်ရောက်နိုင်ကြပါစေကုန်သတည်း။ကိုယ်တော်တရားလေးရင်ဝဲပိုင်ပြီးတော့ဆုတောင်းမြပေးဝေကြမဤတော်ပြုရာချမ်းသာလို့ကိုယ်ကိုယ်စိတ်တွေမြဲတမ်းတိုးပွားနိုင်ကြပါစေ။